ဒီနေ့ပေါ့နော်ဟောအွန်လိုင်းအဖွင့်ခွင့်ခြင်းမှာဆိုပြီးဆရာဦးကျော်ဆုံးသွားပြီလို့ဆိုပြီးကြားလိုက်ရတယ်ပေါ့နော်မယုံနိုင်ဘူးတကယ်မယုံနိုင်ဘူးရှင်ထဲမှာတော့တော်တော်မကောင်းဘူးပေါ့နော်အခုချိန်ထိဟောစိတ်ကိုဖြေရတာတော်ခက်တယ်အားကြောင့်လဲဆိုတော့ဆိုပြီးသေယုံဆောင်လောကပေါ့နော်အဲ့ဒီလောကမှာဝန်းစားတွေအများကြီးနဲ့ဆိုပြီးအလုပ်တွေအများကြီးလုပ်နိုင်အောင်ပတ်စံတွေအခုလိုမျိုးရှာနိုင်ပြီးတော့ဒီလိုအခြေအနေတိအလုပ်တွေလုပ်နိုင်အောင်ဆိုပြီးကိုသေယုံဆောင်ပညာကိုတည်တည်ချာချာကိုဆိုပြီးကိုသင်သိဆုံးမခဲ့တဲ့နော်အများတန်းဆိုပြီးကိုဆုံးမတယ်ဆိုပြီးနဲ့စုံတဲ့အချိန်တိုင်းပေါ့နော်ဘုကျော်ဘယ်ရန်လဲကျေးဇူးတင်တယ်အရန်လည်းနှမြောတယ်ဥကျော်ဆိုပြေကိုခေါင်းကြီးမဝက်ခင်ပေါ့နော်ဆိုပြေနဲ့နောက်ဆုံးဥကျော်ရဲ့အိမ်ပေါ့နော်ဆိုပြေကဥကျော်ရဲ့ဟိုတင်ကြားမှုကိုဥကျော်ရဲ့အိမ်မှာဆိုပြေကအတက်ခန်းနော်ဥကျော်ရဲ့တကယ်ကို privacy ထားတဲ့နော်ဥကျော်ရဲ့အမှုပညာအိမ်မှာဆိုပြေကတိတိချာချာကိုဆိုပြေကတင်ခဲ့ရတာပေါ့နော်ပြောစကားတွေပြောခဲ့ရတာဆိုပြီးဗနေရက်လောက်နေရဆိုတော့ဆယ်ရက်လောက်ရှိမယ်ထင်ပါတော့เนาะအဲ့ဆယ်ရက်အတွင်းမှာဆိုပြီးဥကျော်ရှင်ကစိတ်ပိုင်းဆိုင်ရာခံစားမှုတွေရောခွန်အားတွေရောဉာဏ်ပညာလောကမှာတကယ်ဘယံအရေးကြီးတဲ့အပြင်လောကရဲ့လက်တွေ့အဖြစ်အပျက်တွေကိုတကယ်လေ့လာမယ်ရှင်နေကနေတကယ်ခံစားနိုင်တဲ့ဉာဏ်ပညာရှင်ဖြစ်ကမယ်ဆိုတော့သင်ကြားမှုပေါ့เนาะအဲ့တင်ကြမှုဆိုပြီးရခဲ့တယ်ဒုတိယနဲ့တယောက်တယုတ်ဆောင်ခြင်းတူပေမဲ့အားနေချက်တွေတယုတ်ဆောင်ခြင်းမတူဘဲနဲ့ပြိသက်တွေအားလုံးရဲ့အားပေးခြင်းတွေချစ်ခင်ခြင်းတွေဘာကြောင့်ရလဲဆိုတဲ့အရာကအပြင်လောကမှာရှိတဲ့လူတွေအားလုံးရဲ့လက်တွေ့ခံစားနေရတဲ့အလုပ်တွေသူတို့ရဲ့ဟိုခံစားမှုတွေအဲ့ဒီအားလုံးကိုလေ့လာပြီးတော့မှကိုယ်အရင်ယူသွတ်တဲ့ဒီလောကမှာကင်မရာရှေ့မှာတယုတ်ဆောင်ကောင်းတယောက်အနေနဲ့ရက်တီပါလို့ဆိုပြီးပြောခဲ့။ဆိုပြီးလေ့လာခဲ့ရတယ်။လေ့လာပြီးသွားလို့ရှိရင်အဖြစ်အပျက်တွေကိုဆိုပြီးဆရာဦးကျော်ကိုတင်ပြခဲ့ရတယ်ပေါ့နော်။အဲ့တင်ကြားမှုကိုတင်ခဲ့ရတဲ့အဖြစ်အပျက်တွေကိုပြောပြခဲ့ရတဲ့အချိန်၁၀ရက်ဆိုတဲ့အချိန်ကိုဆိုပြီးဘယ်တော့မှမမေ့ပါဘူးလို့ဦးကျော်ဖုန်းကြီးမဝက်ခင်မှာဆိုပြီးသမီးကအရန်ကိုစိတ်အားထက်သန်တဲ့နော်မိန်းကလေးတယောက်ဖြစ်ကိုဖြစ်လိုက်မယ်နင်ဟာဒုတိယနဝရက်ဖြစ်လိုက်မယ်တဲ့ဆိုပြီးပြောခဲ့တယ်သမီးရဲ့အားသာချက်ကအဲမျက်လုံးနဲ့နှက်ခမ်းနဲ့အဲ့ဒီအတွက်ဆူရှာတဲ့တော်ကီတွေနဲ့နင်းရဲ့အကြည့်တွေနဲ့တဲ့တနိုင်ငံလုံးမှာရှိတဲ့ပြိသက်တွေဟိုတဲ့ဖမ်းသွားလိုက်စမ်းပါတဲ့ဦးကျော်ဖုန်းကြီးဝတ်သွားပေးမယ်တဲ့ပြန်လာမှာပါတဲ့အဲ့ချိန်ကျရင်ပြန်ဆုံမဲတဲ့ဆိုပြအဲ့ဒီအချိန်ကိုဆိုပြအများနဲ့စောင့်နေပါတော့နားလဲဆွင့်တော့ခုလိုကြားတဲ့အချိန်မှာဆိုပြဝမ်းနေပေမဲ့ဆိုပြညံ့မကြောင်ထိနေဘာကြောင့်လဲဆိုတော့တန်မိုးရှိတဲ့လူသားတယောက်အဖြစ်ငါလဲရက်တည်မဲတဲ့မင်းလဲရက်တည်ရမယ်ဘာကြောင့်လဲဆိုတော့မင်းဟာငါရဲ့နောက်ဆုံးတပည့်ဖြစ်တယ်တဲ့အဲ့တော့ဆိုပြစိတ်မကောင်းပေမဲ့ခုကြောင့်ပြောတဲ့စကားတန်မိုးရှိရဲ့လူသားတယောက်တယုံဆောင်ကောင်းတယောက်ဉာဏ်ပညာရှင်ဆရာကြီးဖြစ်တဲ့ဦးကျော်ဆုံးပါသွားတယ်ဆိုရက်အရာမှန်ကန်ခဲ့ရင်တော့ဆိုပြီးလုံးဝမျက်ရည်မကြအောင်ဆိုပြီးစူးစမ်းမယ်ဆိုရက်အခုချိန်ထိမယုံနိုင်ပါဘူးလို့ပြောချင်ပါတယ်ဆိုပြီးဦးကျော်တကယ်ဆုံးသွားတယ်ဆိုရဲအရာဟာတကယ်စစ်မှန်တယ်ဆိုရင်ဆိုပြီးရဆရာသမားအတွက်အမြဲတမ်းကုသိုလ်ဆိုပြီးနှီးရတိုင်းလုပ်ပေးသွားမှာပါဆိုပြီးဘဝခုလိုရင့်တည်နိုင်အောင်အကောင်းဆုံးခွန်အားတွေနဲ့ဆိုပြီးကိုဆုံးမသွန်သင်ပေးခဲ့တဲ့ဦးကျော်အမြဲတမ်းတတိယမြတ်ပါဦးကျော်ကောင်းသောဘဝမှာငြိမ်းချမ်းပါစေဒီနေ့အားဦးကျော်ရန်ချကရဦးကျော်ရဲ့နော်ကားလိုမျိုးတူလိုမျိုးရန်ချကရ
ခိုးသားကြီးရဲ့စတုံးနဲ့ပြေပေါ့နော်ပွဲလို့ချင်းရက်မှာဥကြောလည်းဒီလောကထဲကနေပြီးတော့ထောက်ခံသွားတယ်ဆိုတော့အရန်တိုက်ဆိုင်တော့မှာတယ်လုံးဝမေ့လို့မရမဲ့ရက်လေးပါလုံးဝဖတော်မှမမေ့ပါဘူးဆိုပြီလေဥကြောနဲ့နောက်ဆုံးရိုက်ခရရခဲ့တဲ့ဥကျော်အကြိုက်ဆုံးဆိုတဲ့တခြင်းမိပါနိုင်တခြင်းအတိုင်းပဲဥကျော်ဘတော်မှမမေ့ပဲတတိယနေမှာပါဆွဲဆွဲမိပါရဲ့တာယောစင်ကြီးချွဲမြေမုံမေယူရွှေတောင်သူချင်မူကုန်တဲ့သံဃာဆုံးစေခွဲဆောင်ရသူအောင်ပညာတွေနဲ့ဆိုပြီးဒီတရုတ်ဆောင်ဘောကမှာထပ်ပြီးတော့အလုပ်တွေလုပ်ခွင့်ပေါ့နော်မရတော့ရင်တော့မှဦးကျော်တင်မေးထားတဲ့တရုတ်ဆောင်ပညာဒရိုက်တာပညာအက်ဒစ်ပညာပေါ့နော်အဲ့ပညာတွေကိုဆိုပြီးလက်ဆင့်ကမ်းတကယ်ကြိုးစားတဲ့သူတွေဦးကျော်လက်ဆင့်ကမ်းတင်မေးသလိုမျိုးဆက်ပြီးတော့ပန်ပေါ်ပင်ပေးသွားမှာပါဘရောမမမေ့ပါဘူးဦးကျော်ငင်းလင်းတတိယနေ့ပါဦးကျော်ပန်းတော့ပုံပေါ်မှာအေးချမ်းစွာနဲ့ငိမ့်ချမ်းစွာဒီဓမ္မကပန္နနာအလုပ်ကိုဖန်ဆောင်နိုင်တဲ့အောင်ကြားကောင်းယောက်ျားမြတ်ဖြစ်ပါစေနောက်ဘဝကျမရခဲ့ရင်လေဆိုပြီးတော့အားလုံးဒတိုင်းပြည်လုံးကအရန်ချက်တော့ဥပညာရှင်တွေအားလုံးရဲ့လေးစားအားချက်ဟာတော့ဥကျော်ဟိန်အဖြစ်နဲ့ပြန်ပြီးတော့ရောက်ရှိလာဖို့တော့မျှော်လင့်မိပါတယ်လို့ဒါမဲ့ဥကျော်အခုပြောနေတဲ့ပါမနာပေါင်မှာဥကျော်ဆက်ပြီးတော့သာသနာတွေဘဝဆက်တိုင်းပြုနိုင်ပါစေလို့ဆုတောင်းပေးပါတယ်